ဝါခုတ်လုတ်သားရှာပါမှုကြောင့်အရင်နှစ်ကထက်ခုတ်ခါစိနှုံတွေထောက်ဝက်ခံမြင့်တန်နေပြီးဝါစိနှုံတွေပါလိုက်ပါမြင့်တန်လာရလို့မြမနိုင်ငံဆိုင်ပြည့်ရဲ့အတင်းကတည်ရပါတယ်။ တစ်စိမြင့်တက်လာတာနဲ့ပြပနိုင်ငံအချို့ကိုရွှေပြောင်းလုတ်သားတွေအဖြစ်တွားရောက်လုတ်ကိုင်းသားများပြလာတဲ့အတွက်ဝါခုတ်လုတ်သားရှာပါလာတာလို့မြမနိုင်ငံဆိုင်ပြည့်ရဲ့အတင်းကဥက္ကဋ္ဌဦးကျော်ဝင်းကရန်ကုန်မီဒီယာခရုကိုခုလိုပြောပါတယ်။ညစည်းကောင်းတော့ဝါခုတ်မဲ့လူနေသွားတယ်တစ်ချက်ပေါ့။နောက်တစ်ချက်ကတော့အဲ့ဒီဝါခုတ်မဲ့လူကနည်းနည်းရှားသွားတယ်။အဲ့ဒါကြောင့်ထင်တာပဲအ
ပုံမှားဖြစ်တော့ဝါဖောက်တာကိုတောထဲမှာဆိုရင်300 400ပဲပေးရတာပေါ့အခုက800 800ဖြစ်သွားတယ်တောထဲမှာလေဝါတစ်လုံးကိုခုတ်ခါကအရင်တုန်းက300 400ပေးရတယ်အခုက800 800ဖြစ်သွားပြီပေါ့လုံသားကပြတ်သွားတာပေါ့အဲဟုတ်တယ်လှုပ်သားနည်းနည်းရှားသွားတာပေါ့အဓိကတော့ကျွန်တော်လာဦးတို့ဆိုင်တို့မှာအလုပ်သွားလုပ်တဲ့ဥယျာဉ်ကတော်တော်များလာဆိုတော့ဒီမှာတိတ်မကြံဘူးပေါ့ပြီးခဲ့တဲ့နှစ်ကခုတ်ခါအနေနဲ့ဝါးတလုံးကိုကြက်300ကနေ400ခန့်သာပေးရပေမဲ့အခုနှစ်မှာကြက်900ကနေ800ခန့်အထိဈေးနှုန်းရှိနေပြီးဈေးကွက်ထဲမှာတော့လက်ရှိမှာဝါးတလုံးကိုကြက်800ကနေ1600ကြက်ခန့်အထိဈေးနှုန်းရှိနေပါတယ်ဝါခုတ်သူရရနေနဲ့မိုးရာသီကာလမှာချောင်းတွေကသစင်ဖောင်ဖွဲ့မျောကြပြီးရေရနေအများကိုလိုက်ပြီးရေနေသွားတဲ့အခါတောင်တင်နေပါကလူနဲ့ဝါဖောင်ကိုရှေးကဆွဲရတဲ့အခါတွေမှာလမ်းခိုင်းအခက်ခဲကြောင့်ရက်ကြာသားတွေလည်းရှိတဲ့အတွက်လုံသားလိုအပ်ချက်များတယ်လို့ဝါခုတ်ရောင်းချသူတွေကဆိုပါတယ်အလေးချာပောက်တဲ့တောတွေကနေဝါခုတ်သူတွေကအယောင်းဝယ်လုပ်သူတွေကိုပြန်လဲရောင်းချလေရှိပြီးဝါလုံငန်းလုပ်ကင်သူတွေကဝါအလုံးလိုက်ဝကတ်တွေပြုတ်လုတ်တင်ဖို့ရောင်းချလေရှိကြတယ်လို့သိရပါတယ်။ဝါပင်တွေဟာပြည်နယ်နဲ့တိုင်းရင်းသီးသီးနေရာအနှံ့ပြားမှာအလေးချာပောက်ရောက်လေရှိပြီးအခုနောက်ပိုင်းမှာပုဂ္ဂလိကဝါဆိုင်ခင်းတွေကလည်းစိုက်ပျိုးထွက်ရှိနေကြတယ်လို့သိရပါတယ်ရှင်။